ပါတယ်ဘီတာပါတယ်ရဲပါတယ်တပ်ပရိုပါတယ်အလားဒီလူကြီးအသင်းဖွဲ့တွေအားလုံးပါပါတယ်။ ရွာလိုက်ကိုနော်နဲ့အဲမပေါ်နေတာလေဒါကြောင့်ပြင်းကြီးလေပြင်းမရှိဘူး